ကိုမိတ်ဆွေတို့မြင်နေရတဲ့ဒီဖျားပုံဗီဒီယိုလေးอ่ะဆိုရင်ကျွန်တော်တို့ဒီလူမ AI ကိုတုံးပြီးတော့ကျွန်တော်ထုတ်တာပါဗောနော်ထုတ်ထားတဲ့ခါမှာဆိုရင်ကျွန်တော်တို့ဘာမှထူးထူးထူးရေးနေစရာမလိုဒီမှာ drone camera footage in Sweden ကိုဒါဆိုပြီးရိုက်လိုက်တာနဲ့ဒါမျိုးဗီဒီယိုထွက်လာပါဗောနော်ထွက်လာတဲ့ quality ကလည်းတော်တော်လေးမိုက်တယ်ဗောနော် AI นี่อ่ะตลอดเลยกูจ้างนี่ป่ะเนาะเออ2025ไม่ยกขึ้นมามิสซิโอดี AI 2ดิโอมันผิดมณีตีทาตึนพี่รออต้องปุ๊ดได้ผู้รู้อ่ะดิป่ะเนาะเออมิสซิโอตีทาตึนใน AI 2ดิจองโหเราดีนี่เปียวๆไปတော့มาผิดไปได้ประมาณอุซงสอนให้จ้างใน AI ตัวคู่ก็เราดี claim AI ผิดเลยป่ะเนาะ claim AI เราฟรีต้องลงยาได้ป่ะเนาะเออ claim AI มาส่วนเราดี test to image test to video ป่ะเนาะ image to video รู้อกုံยาได้ป่ะเนาะအဲ့တော့ဒီဗီဒီယိုထုတ်မယ်ဆိုရင်တော့သူ့ရဲ့ process ကြီးကတော်တော်ကြာတယ်ဗောနော် AI image ကိုထုတ်မယ်ဆိုရင်တော့တော်တော်လေးကိုမိုက်တယ်ဗောနော်ကျွန်တော်ဒါအရင်ထုတ်ထားတဲ့ဒီ AI image ဒီဗောနော် Okay ဗီဒီယိုဆိုလဲကျွန်တော်ဒီလောက်ကြည့်လို့ရတယ်ဗောနော်ဗီဒီယိုကတော့ကျွန်တော်တော်တော်လေးကြာတယ်ဗောနော်ကျွန်တော်မနေ့ကလေးထုတ်ထားတဲ့ဟာဒီအခုချိန်ထိမရဘူးဗောနော် Okay image ဒီထုတ်မယ်ဆိုရင်တော့ဒီဟာလေးကတော်တော်လေးကိုမိုက်တယ်ဗောနော်ဒီ clean AI Okay အဲ့တော့နောက်တစ်ခုကတော့ကျွန်တော်ideogram ပေါ့เนาะဒီကောင်ကလည်းကျွန်တော် free တုံးလို့ရပါဖြစ်တယ်ဒီဓာတ်ပုံတွေထုတ်မယ်ဆိုရင်တော်တော်လေးကိုမိုက်တယ်ပေါ့เนาะဒီမှာဆိုကျွန်တော်ထုတ်ထားတဲ့ဓာတ်ပုံလေးတွေပေါ့เนาะ okay တော်တော်လေးကိုမိုက်တယ်ပေါ့เนาะသူကတရက်ကိုဒီ coin လေးတွေနဲ့ကျွန်တော် free တုံးဝင်ပေးတယ်ပေါ့เนาะတခါထုတ်ရင် coin ဒီမှာ credit နှစ်ခုဖြတ်တယ်ပေါ့เนาะ okay မိတ်ဆွေတို့ဒီမှာ ideogram ကလည်းတော်တော်လေးမိုက်တာဖြစ်တယ်မိတ်ဆွေကိုဆန့်ပြီးတော့အသုံးပြုလို့ရပါတယ်Okay နောက်တစ်ခုကကြတော့ဒီ Leonardo AI ပေါ့တော့ဒီ AI ကတော်တော်လေးကြာပြီပေါ့နော်ကျွန်တော်အရင်ဗီဒီယိုလေးလုပ်ပေးထားတယ်ဒါပေမဲ့ဒီကောင်က free သုံးလို့ရဖြစ်တယ်တော်တော်လေးမိုက်တယ်ပေါ့နော်တရက်ကို token 150 ठी ရတယ်ပေါ့နော်ဒါဆို free သုံးလို့ရတယ်အတူတက်မှာဆိုရင်ကျွန်မိုက်တာ real time generation တော်တော်လေးမိုက်တယ်ပေါ့နော်ဥပမာအနေနဲ့ကျွန်တော်ဟာစာလေးရိုက်တာနဲ့တန်းပြီးတော့တက်တာပေါ့နော် draw with robot ဒီမှာ draw with robot headဒီမှာသူကကျွန်တော်တို့ဒီစာလေးရိုက်တာ real time generation ဖြစ်တဲ့အတွက်တလုံးရိုက်တလုံးထွက်တာပေါ့နော်ဒီကောင်ကလည်းတော်တော်လေးမိုက်တယ်ပေါ့နော် Okay အဲ့တော့ Leonardo AI ကိုလည်းမဆိုးဆန့်ပြီးတော့သုံးကြည့်လို့ရတယ်သူက model လေးအများကြီးပေါ့နော်သူရဲ့ preset တွေသူများကြီးသုံးထားတဲ့ဒီ prompt တွေကိုလည်းကြည့်ပြီးတော့မဆိုးထုတ်လို့ရတယ်ပေါ့နော် Okay အဲ့တော့နောက်တစ်ခုကကျတော့ဒီ Luma Lab AI ပေါ့နော်ဒီကောင်ကဆောနာကျွန်တော်ပထမဆုံးမှာပြခဲ့တဲ့ဒီဗီဒီယိုတွေ print ဗီဒီယိုတွေကိုထုတ်တဲ့နေရာမှာတော်တော်လေးမိုက်တယ်ပေါ့နော်ဆက်မဒီမှာဆောနာကျော်ဆွေတကုံဖရာကိုကျွန်တော်ထုတ်ခိုင်းတာပါပေါ့နော်နည်းနည်းတော့အပြင်းနဲ့တော့နည်းနည်းကွဲတယ်ပေါ့ဒါပေမဲ့တော်တော်လေးတော့မိုက်တယ်ပေါ့နော် Okay အဲ့တော့ဒီမှာအခြားဒီမှာဆိုရင်သူက test to video လည်းရတယ်ပေါ့နော် image to video လည်းရတယ်ပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်ထုတ်ထားတဲ့ဗီဒီယိုလေးတွေပေါ့နော်Okay ဒီမှာဆိုလဲကျွန်တော်ဒီမှာဒါလေးဆိုလဲ boyfriend take his selfie ဆိုပြီးတော့ဒီမှာဒါဆိုလဲကျွန်တော် background ကိုကျွန်တော်ထုတ်ထားတာပေါ့နော်ဒီမှာဆိုကျွန်တော်ရဲ့ပုံကနေ coffee တောက်တဲ့ပုံစံမျိုးဒါဆိုရင်ကျွန်တော်တို့ဒီခွေးနဲ့ကောင်မလေးလမ်းဆောင်နေတဲ့ပုံစံမျိုးပေါ့နော်ဒီမှာ YouTube subscribe button နေလဲထုတ်လို့ရတယ်ဒီမှာဆိုရင်ချင်းသိမ့်တဲ့ကောင်ကျွန်တော် tiger နဲ့lion နဲ့ kait တာပေါ့ဒါတော့မတူဘူးပေါ့နော်ဟာဒီလူမအရင်လည်းတော်တော်လေးမိုက်တယ်ဗောနော်သူကလည်းတရက်ကို free တုံးလို့ရတယ်ဗောနော်တရက်တစ်ခါတုံးလို့ရတယ်ဗောနော် Okay နောက်တစ်ခုကကြတော့ဒီ Pika AI ဗောနော် Pika AI ကကျွန်တော်ဟိုတော်တော်လေးအမှကျွန်တော်ဗီဒီယိုပြင်မိတာပဲဗောနော်ဒီကောင်ကလည်းဒီ test to video ရတယ်ဗောနော်ဒီမှာဆိုရင်သူကဒီမှာ long race ဆိုပြီးတော့ဒီမှာ test to video ထုတ်လာတာဗောနော်ဒီကောင်လေးဆိုလည်းတော်တော်မိုက်တယ်သူကဒီမှာသူ့ရဲ့ Pika effect ဆိုပြီးတော့လည်းကျွန်တော် effect တွေကိုကိုကြိုက်တဲ့ဓာတ်ပုံထည့်ပြီးတော့ Pika effect နေလဲဆန်းလို့ရတယ်ဗောနော်ဒီကောင်လေးကတော်လေးမိုက်တယ်ဒါပေမဲ့သူက free သုံးတဲ့ရေတော့ကတကောင်နှစ်ခုလောက်ပဲသုံးလို့ရတယ်ဗောနော်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာကျွန်တော်ဆန်းထားတဲ့အတိုင်းဒီမှာဒါမျိုးကြီး process ကြီးပြပြီးတော့သုံးလို့မရတော့ဗောနော်ဒီမှာဆိုကျွန်တော်နှစ်ခုပဲသုံးလို့ရတယ်ဗောနော် Okay အဲ့တော့နောက်တစ်ခါအရေးကြီးဆုံးတစ်ခုကတော့ ChatGPT ဗောနော်ကျွန်တော်ဒီမှာဒီပုံလေးထုတ်ဖို့အတွက်ဆိုရင်ကျွန်တော်စာတွေရေးဖို့ဆိုတာအင်္ဂလိပ်စာအားနည်းရဖြစ်တဲ့အတွက်ကျွန်တော်ရေးလို့အဆင်မပြေဘူးပေါ့နော်ဒါကြောင့်မို့ကျွန်တော် Chat GPT ကိုအားကိုးရတယ် What's your please write prompt for me I will generate with other AI ဆိုပြီးတော့ကျွန်တော်ဒီပေါ်ဆုံးကဒီခွေးနဲ့ပေပူခွေးနဲ့ကြောင်းနဲ့ကိုကျွန်တော်ထုတ်ခိုင်းတာပေါ့နော်ဒီမှာ print ထုတ်ခိုင်းတာပေါ့နော် Okay အဲ့တော့ဒီမှာကျွန်တော်အရင်နေ့ထုတ်ထားတဲ့ဟာဆိုလဲဒီမှာဒီသူ့ကို prompt ကိုက prompt ထုတ်ခိုင်းပြီးတော့သူထွက်လာတယ်ဒီ prompt ကိုကျွန်တော်ပြန်ပြီးတော့ generator ထဲမှာထည့်ပြီးတော့ကျွန်တော်သုံးတာပေါ့နော်တော်တော်လေးကိုမိုက်တယ်ပေါ့နော်အဲ့တော့ ChatGPT ရဲ့ဒီချ AI တွေပေါင်းပြီးတော့သုံးမယ်ဆိုရင်ကျွန်တော် YouTube မှာတင်ထားတယ်ဒါမျိုးဗီဒီယိုလေးရလာနိုင်မယ်ပေါ့နော်ဒါမျိုး
animal fusion ဆိုတဲ့ဟာလေးကတော်တော်လေးကိုခေစားနေရပါတော့ဒီမှာဒါမျိုးဗီဒီယိုလေးရမယ်ပေါ့နော်ဒါဆိုရင်ကျွန်တော် ChatGPT ရဲ့ Luma AI ရဲ့ကျွန်တော်တုံးထားပါတော့ ChatGPT ရဲ့ဒါဆို Clean AI ရဲ့ Luma AI ရဲ့တုံးထားတာပေါ့နော်ဒီမှာဓာတ်ပေါ်ကနေဗီဒီယိုဖြစ်အောင်ကျွန်တော်လုပ်ထားတာပေါ့နော်ကျွန်တော်မိတ်ဆွေတို့ကျွန်တော်အခုပြောပြခဲ့တဲ့ AI တွေကိုကောင်းကောင်းသုံးတတ်မယ်ဆိုရင်ပစ္စတ်တွေလည်းများစွာစားလို့ရတယ်ပေါ့နော်ကိုယ့်ရဲ့လုပ်ငန်းတွေလည်းဒီပြန်ပြီးတော့အသုံးချလို့ရတယ်ပေါ့နော်ဒီမှာကျွန်တော်ပြောခဲ့ Clean AI ပြီး ChatGPT Ideogram ပြီးတော့ Luma AI ပြီးတော့ Leonardo AI Pika AI ပေါ့နော်အခြားသော AI တွေလည်းရှိသေးရပေါ့နော်ကျွန်တော်ချင်းရတယ်လို့နောက်ကြလဲဗီဒီယိုတွေလုပ်ပြမှာဖြစ်ပါတယ်โอเคတော့မိတ်ဆွေတို့ဒီဗီဒီယိုလေးကကြိုးစီးရဆိုရင်ကျွန်တော် YouTube Channel ကို Subscribe လုပ်ထားပြီးတော့အားပေးလို့ရပါတယ်အားလုံးကျေးဇူးတူတူပါခင်ဗျ